ဒီနေ့ပထမဦးဆုံးလုံမာကတော့ဆီယာမားတို့စိတ်နဲ့ခန္ဓာကိုယ်ကိုတည်ငြိမ်အောင်လုံမာဖြစ်တယ်။စိတ်နဲ့ခန္ဓာကိုယ်ကိုတည်ငြိမ်အောင်လုပ်လို့ရတဲ့အကောင်းဆုံးနည်းလမ်းကတော့ one bite အသက်ရှူခြင်းလို့ခေါ်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်။လူကြီးတွေရောကလေးတွေပါကိုယ့်ရဲ့စိတ်နဲ့ခန္ဓာကိုယ်ကိုတည်ငြိမ်အောင်လုပ်ဖို့ဒီနည်းလမ်းကိုအသုံးပြုလို့ရပါတယ်။အခုဆီယာမားတို့ကတက်တောင်းတက်တာနဲ့ထိုင်ထားလို့ကောင်းမဲ့နေရာလေးကိုအရင်ရှာမယ်။ပြီးရင်ကိုယ့်ရဲ့လက်တစ်ဖက်ကို1 byte ပေါ်မှာတင်ပြီးတော့တခြားလက်တစ်ဖက်ကိုရင်ဘတ်ပေါ်မှာတင်လိုက်မယ်။တတမမတ်ထိုင်မှာတတ်တောင်းတတ်တာအနေထားလေးတော့ဖြစ်ဖို့လိုတယ်။မျက်စိမိတ်ခြင်းလည်းမိတ်လို့ရတယ်။အစင်းသင်းဖြစ်ပြီလား။ကိုယ့်ရဲ့လက်တွေက1 byte နဲ့ရင်ဘတ်ပေါ်မှာတင်ထားတဲ့တတ်တောင်းတတ်တာအနေထားကိုရှိပြီလား။ဖြည်းဖြည်းချင်းနဲ့အသက်ရှူသွင်းလိုက်ပါ။1 byte ကလေတွေနဲ့ပြည့်လာတာကိုခံစားရလိမ့်မယ်။1 byte ဟာဖြည်းဖြည်းချင်းဖောင်းလာလိမ့်မယ်။အသက်ရှူသွင်းလိုက်တဲ့အခါကိုယ့်ရဲ့လက်အောက်က1 byte ဟာအပေါ်မြင့်တက်လာတာကိုခံစားမိပါလိမ့်မယ်။ပြီးတော့ဖြည်းဖြည်းချင်းအသက်ရှူထုတ်လိုက်ပါ။1 byte ဟာဖြည်းဖြည်းချင်းပြန်ပိန်သွားတာကိုခံစားရလိမ့်မယ်။အသက်ရှူထုတ်လိုက်တဲ့အခါကိုယ့်ရဲ့လက်အောက်က1 byte ကအောက်ကိုပြန်ကျသွားတာကိုခံစားမိပါလိမ့်မယ်။အခုဆီယာမားက9အထိရေတွက်တဲ့အခါမှာအသက်ပြန်ရှူသွင်းပါ။1 2 34 5ခဏလေးအောင်ထားမယ်အခုဆီယာမားက9အထိရေတွက်တဲ့အခါမှာအသက်ပြန်ရှူထုတ်လိုက်ပါ1 2 3 4 5ကဲဒီတစ်ခါတော့ကိုယ်စိတ်ထဲမှာအသံမထွက်ဘဲ9အထိရေနေတဲ့အချိန်အသက်ပြန်ရှူသွင်းပါ1 23 4 5ခဏလေးအောင်ထားမယ်အသက်မထွက်ဘဲ9အထိရေနေတဲ့အချိန်အသက်ပြန်ရှူထုတ်ပါ1 2 3 4 5အခုအသက်ပြန်ရှူသွင်းပါ1 2 3 4 5ခဏလေးအောင်ထားပါအခုအသက်ပြန်ရှူထုတ်ပါ1 2 3 4 5ဒီလေးချိန်ခန်းလေးလုပ်ပြီးတော့သားတို့သမီးတို့ဘယ်လိုခံစားရလဲတည်ငြိမ်တယ်လို့ခံစားရလားစိတ်ဆိုးဒေါသထွက်တာမျိုးလို့မကောင်းတဲ့ခံစားချက်တွေကိုခံစားရတဲ့အခါတိုင်းဆီယာမားတို့ကပြန်လည်တည်ငြိမ်လာဖို့အတွက်ဒီ1 byte အသက်ရှူလေးချိန်ခန်းလေးကိုအသုံးပြုလို့ရတယ်အခုဆီယာမားတို့စိတ်နဲ့ခန္ဓာကိုယ်ကိုတည်ငြိမ်အောင်လုပ်ပြီးပြီဆိုတော့တို့ရဲ့အလုပ်တွေကိုစတင်ဖို့အဆင်သင့်ဖြစ်နေပါပြီ။ယခုစီစဉ်ကို Save the Children မှထုတ်လွှင့်ထားခြင်းဖြစ်ပါတယ်။